ဟိုပြောက်သားဟိုတစ်ခါဟိုပြတာတယ်အားလုံးသိတယ်ကျွန်တော်စေကူလာလေးတွေအဲ့လိုပြောက်သားတော့မရှိပါဘူးကျွန်တော်ချင်းစုလာလေးတွေရှိတယ်ခါလေးနေပဲမဆွေလဲတော်တော့ကြာတယ်အဲ့လိုအဆက်အသွယ်ပြောက်သားတွေဖြစ်အောင်ဟုတ်ကဲ့နေလည်းဆိုရင်ရန်ကုန်မှာလည်းဆိုတယ်ဗျပိတ်သက်ရတော့အခုကျွန်တော်မိတယ်နောက်ဒီစီဒီအဲ့ဗန်အစ်ထွက်စီခြင်းနဲ့ထွက်ခြင်းနောက်တော့နားထောင်ခြင်းနဲ့ကျွန်တော်ချင်းအေ
လိုမျိုးကျွန်တော်ထွက်ချင်တာပေါ့ဘာလို့လဲဟိုတခုတစီတီအတရှင်းဆိုရင်ဆယ်ဘုဆန်းဘုဆတော့အလုံးအစင်အလုံးဘယ်လိုလဲအာပေါ့ကျွန်တော်ဆိုရင်ဒါပေါ့အတပေါ့ပေါ့လိုင်းလေးအဲ့ဒါပချင်းအချစ်တစီကျွန်တော်အချစ်ချင်းအောင်မင်းလားရှိတယ်အဲ့ဒါချစ်ချင်းလေးတွေထွက်ဖို့ရှိတယ်အဲ့တော့လည်းပြီးတော့ကျွန်တော်တစီတီတတိယအမ်ထွက်ရင်အားပြပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာကိုတရှင်းအဲ့လိုပိတ်သက်ချာချာကြားလိုက်ဆိုတာလေးကြားလိုက်တယ်ပစံပြန်မှာလုံးရတယ်အမြင်ရတယ်ဆိုရင်တရှင်းဆိုတော့တော်နေတယ်ကျင်းနှူးကျင်းတတ်တာပေါ့ဟုတ်လားဟိုအဲ့လိုကျင်းနှူးကျင်းနှူးလေးတို့ဘယ်တော့မှတော့ပျောက်ကင်မပြည့်သွားခြင်းဘူးဟုတ်ပါဘူးပိဋကဆိုတော့ပိလူလူအများကြီးပေးတဲ့နေရာမှာပါပါကိုကိုတိုင်ကိုကိုတိုင်ဆွဲဆောင်မှုလည်းပါပါနော်ဒီလိုနေနေမိနေအလွာဟိုတိုင်းနေစားရဆိုတာကိုကိုတိုင်မှလုပ်နေတာလေအဲ့ဒါကိုကိုတိုင်ကြိုးစားမှုလည်းပါတာပေါ့ကိုကိုကြိုးစားမှုအမှုကပိဋကနေရာပြည့်မှုနဲ့တတဲ့ကြရင်ဒါအကောင်းဆုံးနှူးညံ့ခြင်းဆိုတော့ဖြစ်ဖြစ်မှာပေါ့ဟုတ်လားပေးကြအားလုံးပဲမင်္ဂလာပါဗျာကျွန်တော်တတိယဒေဗန်ထံအားလုံးမအောက်ပါလို့ပြောချင်ပါတယ်ခင်ဗျာ